伊讲，哎，伊讲，我讲，二日那就是，小猪肉哎呀，阿弟，我到，阿弟猪肉，阿哥那边是带人家买的，阿伯呢有晒皮啊，弟那边小米不晒下就对了，哎个，哎，哪嘞，晒皮那边不晒下，哎，阿弟，哎个嘛猪肉，哎，哎呀，阿弟是阿弟猪肉，有谁端到？不是你嘞，不是你嘞，右边了嘛，应该不是你嘞嘛，把猪肉对下晒。哎呀，哎呀，哦，阿爹，你话伊话伊心态，啊，真呀，哎，老表，啊，对了嘛，母女啦，哎呀，母女都对呀，女人嘛，心嘛，对呀，哎，慢慢的，哎呀，老话母，啊，家庭家庭对对呢，只能母亲嘛，哪个嘛，哪位在，不是呢，伢子呀，真呢，真呢，亲家嘛，比如只能这样子，哎，明白的嘛，老呢，门那来着，啊，所以只能门那来来查，门那来来查，你就不啊。ตรงนี้กูต้องอยากให้ได้กูอ่ะว่าตรงนี้อยากไม่อยากมันได้ลีนายใจยิ่งกูเป็นน้องนี่กูก็ต่ออะไรทำไมจะสาจะลาปากพี่ลูกเสียสาเจ็ดอะไรตรงนี้กูอ่ะปุ่มมาแบบอ่ะตรงนี้ทำไมสาอย่างเฮียจะทำไมสาตรงนี้อ่ะเพียงแต่ยังกูจะโอ้ราทุกลูกเสียงับปีเนี่ยตรงนี้งับปีใจตรงนี้เดี๋ยวตั้งตางับปีสาตั้งตางับปีสาไม่ใช่แบบนี้ด้วยอ่ะเพียงเอาสกีเนี่ยจะรู้อะไรหรืออ่ะตรงนี้มันน่าสนใจจังเพียงที่เท่าไหร่มันเนี่ยจะโน้ตใส่ท่าเนี่ยใส่เขียนสิบตัวตัวพี่น้องมันเนี่ยใส่ท่าเนี่ยบูซี่เนี่ยคุณจริงจริงจะเป็นพ่อจีจะสิ่งจะจีจ้าแต่ผู้เที่ยงเนี่ยยี่ห้อเนี่ยจังหวัดเนี่ยจังหวัดเนี่ยมาเลยไม่ต้องจริงจริงงูงูไงเนี่ยทำมาเนี่ยมีเลยบูเสียมามีเลยบูบูอะไรตัวนั้นบูดีไหมเนี่ยบูดีไหมအဲ့တော့အဲ့ဒါစိတ်ထဲမှာအာရုံတွေကမူးတည်မယ်။ပြန်တော့ပြန်တော့လူအိမ်ချအဖေလက်တာနဲ့ကျွန်တော်တုတ်နော်။ဘယ်မရှိဘူးရောပြန်တော့တုတ်။စိုက်ခင်းမဲ့ပြေးသွားတယ်။ပြန်တူးကြည့်။ဘယ်လိုရလဲ။ဟာ။ဟုတ်တယ်ပေါ့။အဲ့လိုမျိုးတပတ်တိတ်တိတ်ကျွန်တော်တို့။တော့ကြည့်ရကျွန်တော်စိတ်ထဲပြေးပြေးကြ။ဟာ။ဒီမူးစီကမဟုတ်ဘူး။ငါ့ကိုပေးတဲ့မူးစီကအင်မဲ့ဖြစ်ရ။နော်။အင်မဲ့ဖြစ်ရ။ဘာကြောင့်လဲ။နေတိုင်းခေါ်ကြည့်တယ်။အပင်ကိုမပါကျွန်တော်ဘာလို့လဲနေတိုင်းပေါ့ဘာလို့လဲနေတိုင်းပေါ့ပေါ့လားအဲကျွန်တော်အဖတ်ရုံတော့ဖတ်ဒီဖတ်ဒီကကျွန်တော်ကိုဘူးစီအဆုပ်ကြီးတွေပေးလိုက်မပေါ့တဲ့စိတ်တွေကဟမ်ငါဒီစိတ်နဲ့ဆိုင်တယ်ဘာလို့မပေါ့ကျွန်တော်နေတိုင်းပေါ့တဲ့ရက်မပေါ့လို့လို့ဟမ်ကျွန်တော်နေတိုင်းပေါ့ကြည့်တယ်လုံးဝမပေါ့ကျွန်တော်ငါနောက်တယ်မျိုးစေ့ဆိုတာတန်ဖို့ရင်ဘယ်တော့မပေါ့ဘူးလေတဲ့မျိုးစေ့ဆိုတာဘာလဲတော့အကြောင်းမျိုးစိစကားပြန်ပေါ်ရင်ဘယ်ကမှမပေါ့ဘူးညှို့ထားပြီးရင်ငငိမ့်နေရတယ်ဘာကျွန်တော်ကဘာပြန်ပြန်လုပ်တာလဲပြန်ပြန်ပေါ်တော့သူ့မှာပြက်ချင်မရှိဘူးပြက်ချင်မရှိတော့အသက်တက်လေမထွက်တော့နော်ဒီလိုကျွန်တော်ကမျိုးစိပြန်ပေါ်တယ်နောက်တစ်ပတ်တော့ကျွန်တော်တို့ပြုတ်ပြင်ပေးနေတဲ့ချိန်မှာတန်ရှင်းတော့ဘုရင်ကျွန်တော်တို့ကိုဖုံးအောင်ရဲ့စစ်ကြောချိုးဖက်ပြုတ်ပြင်ပေးတဲ့ချိန်မှာကျွန်တော်ကပြန်ပြန်ပေါ်တယ်မနက်ကမနက်မနက်ရှင်းတော့မဟုတ်ဘူးဒီမှာတိုင်းမှာရှုလိုက်ဘာလို့တိုင်းနဲ့ဝိုင်းနဲ့လဲဒါမှပြောနေတာအာနော်ခင်မကောင်းလို့လာနေတာမဟုတ်ဘူးဒီမှာပြောတာလက်ခွက်ရှိတယ်ဒါမှပြောနေနော်ဘာလေးရှင်းရှိတယ်ဒါမှပြောနေပြန်ပြန်ထားဘာလို့လဲပြန်ပြန်ခေါ်တာမျိုးစိတ်ဘာလဲတာလဲနော်လောင်ပြောနေတာဒါဘာကောင်းလဲသိရမလားနော်ဟောပြန်တော့ပြန်ပြန်ခေါ်တာလေပြန်ပြန်ခေါ်လေမပေါက်လေเนี่ยพอดิมาปอกนี่เราซูยูซีก็ต้มซาเนี่ยเลยไม่เป็ดเลยดีอ่ะไม่เป็ดอ่ะแล้วพยานี่จรุก็บาลูกไปเนี่ยเหยยกไปเนี่ยบาลูกไปเนี่ยเหยยกไปเนี่ยเหยยกพี่น้องมาจรุอัตถาหูตัดไปบาลูกไปเนี่ยอัตถาหูตัดไปแกอ่ะพยาตัดแต่คุณน่ะเลยทีเนี้ยสิน่าจริงตะคีเยชูคอนวิตโตดูอ่ะดูอะไรอ่ะตัวยูราชกายุคก็ยอมมาเสร็จแล้วရန်သူလားအဲ့လိုဘယ်သူလဲအပြီးတော့တကယ်ရှုနဲ့အဝေးကြီးကလူလားနီးနီးလေးကလူလားအဲ့ကျွန်တော်မင်းပဲလူတယောက်ကိုနော်လက်နက်နှစ်ခုပေးမယ်လောင်ချာနဲ့တမြောင်နဲ့ဘယ်လက်နက်ကပူပြေးလဲဟမ်နော်ဒါဆိုတော့လောင်ချာနဲ့အမြောက်ပေါ့နော်အမြောက်ဒုံးကြီးဒုံးကြီးဒုံးကြီးနဲ့ဒါအမြောင်နဲ့ဘယ်ဟာကပူပြေးလဲဒုံးကြီးဟာပူပြင်းတယ်လို့ပြောကြတခါလေးပြောလိုက်မယ်အဝေးကဖြစ်တဲ့ဒုံးကြီးချက်
ဒါဝိဟာဥရိယမယဟုသူမတကယ်ဒီနေ့သူတို့ဘာအစေခံတဲ့ချိန်မှာအစေခံဖို့ပဲစဉ်းစားနေတဲ့ယုံကြည်သူအမှုတော်ဆောင်တွေကလေခရစ်တော်ရဲ့အသင်းတော်ကိုပြပါတယ်နော်
ကြမ္မာကြီးနော်ဝင့်နေဝင့်နေ
Hallelujah.
Change the book.